shu crypto da shimbian tam yao jim machine digital yongji jin le ba ma a chu shi ma mo bu so di ne ya dai chan khan yi thong a nge khune na shit ko a che pyu ma we mya be chin ne ya dai chan khan yi thong a nge khune na shit ko phat pi lo ma di no ko pat to a phin di ne No go back to our pain, Jerome Nalona, me up in Seattle. Jesus, you are not like brought sausage in him. Peel a deal, a pimio nice sheet door. A thin no eat a mango. Edo ye we ma lie lot. Then shin no do. How man no do. Dawe made the god thought go kind no do. I don't like sausage in him. A bear do me a ma pain nine on point you it. A bear do me a ma point nine on. Pay door to eat a maid dog. Then a chingo nga ti. A bear do me a ma pain nine door the gargo. Then she nine nga point hobby. Chamuga. Then the a nang a lo con a she the net. Ngai nok kapak ko saung shao ke bi so ro di ne shin pian tha myaw ya ni ma a be du mya ma pai nai do so re khaung sain le ne gwe mya pe chin ne ba du ma ma pai nai na sain ba du ma ma pai nai u ya san nyin mae ya ba le ba du ma ma pai nai u so ro Dine, Dino Gobatoga, Badu, Yinion, Bio the Les Rock, the King Yishu Crypto, Puin Payal the King, Puin Puine Payal the King, Puin, Baduma Pelumiao Baduma Pelumiao, Bayama Pelumiao. So, Dine. A bear do me a ma pain nine doors, right? A chill lego diga, we mea, bitch and up here. Long at it, Taucha, Nedo, the king, Shukito. Garimo, dead and neat, pide. Garimo, dead a kama, zagaro, conacon. Do be okay. Now so, a two being a diga, do be okay. Zagar de konga balas or a mook baby. A tobi, do a thap bead ware kama. Jerusalem, your ma, she a bayman no ekalagaba pitole. Point ware. And a long ere 80 tonze grega. Crypto carre mote, broma, a thap bead ware kama. Bimman no kalagaga na chankwe ware. So, dine, panale zich in the leso. Eddie a chinkala matang in onga swing. Eddie bimman no kalagaga a two yen. Yip raw hey diga a fashion zone tanare go. Win mo yan to a lecha win ara pite. A two yen yip raw hey jiga. The net J, every thin shin a tana ego win out up here. Don't let the king sugrito a thap be ware nigga satin bro. Every bayman no galagaga a da simishi win lo yadwar up here. So, no, a bedumia ma pain I know. So, let a check go, we mia boy and dread. Jonsenza Brahma being sent at Kama. Number two. A bear do me a ma pain nine or the gas red chelly go satin Brahma, we mea pigeon. Gunaga general patuare a tribute janjama. Yarejan can you thong a shimmer? Thee a chingo nga thee. A bear do me a ma pain nine or the gago. Thin she nigh nga pointabi. A bear do mea? Ma pain nine, eh? The garlic.
Dini thakin Yesu Khrist taw shin byan thap myaw de a chain ga sa tin pi lo ma. A pe da ga ri. A pe ngin da ga ri a long ga pwen twa ya de mho bu la. Hallelujah. Again, a pee down journey along a ping ego, twyame duty. Name the king Yesu Khrist taw shin myan thap myaw lai jin a phin. Eddie a pair the gaga, point water. A pair the gaga, bait tare a pair the gaga, point wabidoma, gong in the gaga, general alo and dread, point lit dwara pide. And other king Yesu Khrist taw, shin bian tam yao jin jang, a bear do mia, ma point nine on, bait it, Eddie a paying ega, point water. ကျွန်တော်တို့အတွက်ကောင်းငင်တကားဖွင့်လေးလျက်ရှိတယ်ဆိုတာကိုနားလည်ဖို့ရန်အတွက်ဖြစ်တယ်ဆိုတော့ကအပေဘသူမှမပိတ်နိုင်တော့တကားလို့ပြောလာတဲ့အခါမှာနံပါတ်1ချက်ကဲတင်ခြင်းတကားဖွင့်လစ်သွားပြီဖြစ်တယ်သခင်ယေရှုခရစ်တော်ရှင်ပြန်ထမြောက်ခြင်းအပြင် ကဲတင်ခြင်းတကားဖွင့်သွားတယ်ဗျာဒိတ်ချန်ခိုင်း3အငယ်30ကိုကျွန်တော်တို့ကြည့်တဲ့အခါမှာ3အငယ်30ကိုကျွန်တော်တို့ကြည့်တဲ့အခါမှာငါသည်တကားရှေ့မှာရရွေးခေါက်လျက်နေအကျဉ်သူသည်ငါ၏အသံကိုကြားရွေးတကားကိုဖွင့်အပ်ထိုသူရှိရာသို့ငါဝင်၍သူနှင့်အတူစားတောက်မိ သူသည်လဲငါနဲ့အတူစားတောက်ရလိမ့်မည်။ငါသည်လို့ပြောလာတဲ့အခါမှာသခင်ယေရှုခရစ်တော်ကိုပြောတာဖြစ်တယ်။ငါသည်တကားရှေ့မှာရရွေးခေါက်လျက်နေတယ်တဲ့။အကျဉ်သူသည်ငါ၏အသံကိုကြားရွေးတကားကိုဖွင့်အပ်ထိုသူရှိရာသို့ငါဝင်၍သူနှင့်အတူစားတောက်မည်။ဒါကြောင့်လဲဆိုရင်ယောဟန်ခရစ်တော်ရဲ့အငယ်9ကိုကျွန်တော်ဖတ်တဲ့အခါမှာ ငါသည်တကားဝဖြစ်၏ဒီနေ့သခင်ယေရှုခရစ်တော်ရှင်ပြန်ထမြောက်ခြင်းအပြင်ဒီနေ့ကောင်းငင်တကားတနည်းအားဖြင့်ကယ်တင်ခြင်းတကားကျွန်တော်အရောက်စီတိုင်းအတွက်ဖွင့်လျက်ရှိတာဖြစ်တယ်ဆိုတော့ဒီနေ့အရောက်စီတိုင်းသခင်ယေရှုခရစ်တော်ကသင်တို့အရောက်စီတိုင်းအတွက်ထမြောက်ပြီးဖြစ်တယ် အဲ့တော့ဒီနေ့အဲ့ဒီသခင်ယေရှုခရစ်တော်ကိုနှလုံးသားတကားထဲမှာဖွင့်တဲ့သူတွေအယောက်စီတိုင်းအတွက်ဒီနေ့ခြာရကယ်တင်ခြင်းရရှိခံစားရဖို့ရအကြောင်းဖြစ်တယ်ဆိုတာကိုပြောပြချင်တာဖြစ်တယ်။ဒုနည်းချက်အနေနဲ့ဗာပြောချင်လဲဆိုတော့အပေသူမြမပိတ်နိုင်သောတကားလို့ပြောလာတဲ့အခါမှာကယ်တင်ခြင်းတကား တနည်းအားဖြင့်ကောင်းငင်တကားပွင့်လစ်လိုက်တာနဲ့တဲ့ဆက်လက်ပြီးမှဘာတကားဖွင့်လစ်တယ်လဲဆိုရင်ကောင်းကြီးတကားပါကျွန်တော်တို့အတွက်ပွင့်လစ်လျက်ရှိတယ်။ယောဟန်ခရစ်တော်ရဲ့အငယ်တစ်ဆယ်ကိုကျွန်တော်တို့ကြည့်တဲ့အခါမှာသခိုးသည်ခိုးခြင်းတတ်ခြင်းဖြည့်ဆည်းခြင်းကလာတယ်ငါမူကားသိုးတို့သည်အသက်လွတ်ယုံမြမကအထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းကလာတယ်။ ဆိုတော့ဘာပြောချင်လဲဆိုရင်ဒီနေ့အဘယ်သူမြမပိတ်နိုင်သောတကားလို့ပြောလာတဲ့အခါမှာကယ်တင်ခြင်းတကားပွင့်လာရင်ကောင်းကြီးတကားပါပွင့်လေလေရှိတယ်။အဲကြောင့်ယုံကြည်သူရောက်စီနေတဲ့အသက်တာမှာသခင်ယေရှုခရစ်တော်ကိုယလာတဲ့အခါမှာသခင်ယေရှုခရစ်တော်နဲ့အတူတနည်းအားဖြင့် ထာဝရအသက်နဲ့အတူကောင်းကြီးမင်္ဂလာပါရရှိခံစားရတယ်။အဲ့တော့ဒီနေ့သခင်ယေရှုခရစ်တော်ရထားတဲ့ကျွန်တော်တွေကောင်းကြီးမင်္ဂလာရရှိခံစားရသောအခွင့်လူတိုင်းရှိတယ်ဆိုတာကိုနားလည်ရတယ်။သို့တော်လည်းပဲဒီနေ့အဲ့ဒီကောင်းကြီးတကားပွင့်လစ်ဖို့ရန်အတွက်နံပါတ်1အနေနဲ့ဖျားရှေစကားကို
ကောင်းကြီးမင်္ဂလာတကားအမြင်နှံဖွင့်လေးလျက်ရှိတယ်တရားဟောရကြခိုင်း28အငယ်1ကနေကျွန်တော်စာဖတ်ရင်ကျွန်တော်တွေ့ရတယ်ဖျားခင်စကားကိုနားထောင်တဲ့သူတွေအတွက်တဲရောက်လက်တန်းတော့ကောင်းကြီးမင်္ဂလာများဟူမူကားပြီးတော့မှကောင်းကြီးတကားဖွင့်လေးလျက်ရှိတဲ့အချက်နောက်တစ်ခုကပါလဲဆိုတော့ဆေဖို့တဖို့ဖြစ်တယ် ဖြန့်ထားပေးတယ်တခါတခါအဲ့ဒီကောင်းကြီးတကားကိုကျွန်တော်တို့ကပိတ်ထားတတ်တာလေးတွေမဖြစ်ဖို့ရန်အတွက်ဒီနေ့တတိပေးနိုးစော်ချင်တာဖြစ်တယ်ပြီးတော့မှနောက်တကားတစ်ခုကပါလဲဆိုတော့သခင်ယေရှုခရစ်တော်ရှင်ပြန်ထမြောက်ခြင်းအပြင်အလွန်ကြီးသောတကားဖွင့်လေးလျက်ရှိတယ်တိကော အခန်းကြီး16အငယ်6နည်းနည်းလေးကျွန်တော်ဖတ်ပြခြင်းနဲ့တိကောအခန်းကြီး6အငယ်6တိကောအခန်းကြီး16အငယ်6ချမှုနော်16အငယ်6 အကြောင်းမူကားအလွန်ကြီးစွာသောတကားသည်အစဉ်သင့်၍ငှအားဖွင့်လျက်ရှိ၏စီတာသောသူအများလည်းရှိကြ၏ဆိုတော့ဒီနေရာမှာအလွန်ကြီးစွာသောတကားတဲ့အစဉ်သင့်၍ငှအားဖွင့်လျက်ရှိ၏ဒီနေ့ချက်တော်ညီကိုတို့ကေတင်ခြင်းတကားနဲ့အတူကောင်းကြီးတကားပွင့်လာရုံမကဘူး ကြီးစွာသောတကားလည်းဖွင့်လက်ခြင်းခံရတယ်သခင်ယေရှုခရစ်တော်ရှင်ပြန်ထမြောက်ခြင်းအပြင်ဆိုတော့ကြီးစွာသောတကားလို့ပြောလာတဲ့အခါမှာကြီးမားအံ့ဩဝယ်သောအမှုကိုဖျားသခင်ကအဲ့ဒီသားတော်သခင်ယေရှုခရစ်တော်ရှင်ပြန်ထမြောက်ခြင်းအပြင်ပေးလျက်ရှိတယ်ဆိုတာကိုဒီနေ့နားလည်ဖို့ရန်အတွက်ဖြစ်တယ်ဆိုတော့ ယောဘဝုတ္ထုအခန်းကြီး9 ယောဘဝုတ္ထုအခန်းကြီး9အငယ်9 ကိုအမှုကိုဖျားသခင်၌အမိဖျားသခင်သည်ကြီးသောအမှုစေ၍မကုန်နိုင်သောအမှုရေတွက်၍မဆုံးအံ့ဩပွေသောအမှုတို့ကိုပြုတော်မူ၏တဲ့ဆိုတော့ဒီမှာမတိုင်ခင်ယောဘဝုတ္ထုအခန်းကြီး3အငယ်25နဲ့26ကိုကျွန်တော်ကြည့်တဲ့အခါမှာယောဘကပါပြောတယ်လဲဆိုရင် ငါကြောက်သောအမှုသည်ငါ၌ရောက်လာပြီငါအလွန်ကြောက်သောဘေးသည်ငါကိုတွေးမိပြီငါသည်ငြိမ်ခွင့်ခြင်းမရှိချမ်းအေးခြင်းမရှိသက်သာခြင်းမရှိဒုက္ခဆင်းရဲသက်သက်ရှိသည်ဟုမွဲ့ဆိုဤတဲ့ယောဘဖြစ်ပျက်ရင်ဆိုင်ကြုံတွေ့နေရတဲ့အရာတွေအားလုံးကျွန်တော်တို့သိတယ်သူရဲ့ဥစ္စာပစ္စည်းတွေအားလုံးဆုံးရှုံးသွားတယ်သားသမီးတွေမိသားစုအားလုံးဆုံးရှုံးသွားရတယ် အဲကြောင့်ယောဘကငါကြောက်သောအမှုသည်ငါ၌ရောက်လာပြီအလွန်ကြောက်သောဘေးသည်ငါအလွန်ကြောက်သောဘေးသည်ငါကိုတွေးမိပြီတဲ့ငြိမ်ခွင့်ခြင်းမရှိဘူးချမ်းအေးခြင်းမရှိဘူးတဲ့သက်သာခြင်းမရှိဘူးတဲ့ဒုက္ခဆင်းရဲခြင်းသက်သက်ပဲရှိတယ်တဲ့ဒါပေမဲ့ယောဘဝုတ္ထုခန်းကြီး9အငယ်8-9ကိုဆက်ကြည့်တဲ့အခါမှာကြတော့ငါမူကားဖျားသခင်ကိုမျော်လင့်မိဒီနေ့ယောဘက သူရင်ဆိုင်ကြုံတွေ့နေရတဲ့အရာကအမတန်ကြောက်ရွံ့စရာကောင်းတယ်အမတန်စိုးရင်စရာကောင်းတယ်ဒုက္ခသက်သက်ပဲဖြစ်တယ်ဒါပေမဲ့ငါမူကားဖျားသခင်ကိုမျော်လင့်မယ်တဲ့ကိုယ့်အမှုကိုဖျားသခင်၌အမယ်တဲ့ဒီနေ့ကျွန်ရင်အသက်တာရင်ဆိုင်ကြုံတွေ့နေရတဲ့အခက်အခဲပြဿနာကျွန်တော်မှမျော်လင့်စရာဖျားရှိတယ်ဖျားသခင်ကိုအပ်တဲ့အခါမှာတဲ့ယောဘကပါပြောလဲဆိုဖျားသခင်သည်
ซีเวมกုံနိုင်သောအမှုရေတွဲဝဲမဆုံးအံ့ဩပွေသောအမှုတို့ကိုပြူတော်မူ၏ဆောနောက်ဘတော်ဆင်ញင်တိုင်းဆင်ញင်တိုင်းမှာကျွန်တော်မြန်မာနိုင်ငံရဲ့ဖြစ်ပျက်ရင်ဆိုင်ကြုံတွေ့နေရတဲ့အရာနဲ့ဘုရားသခင်ကအမြဲတမ်းစကားပြောတယ်ဒီနေ့ကျွန်တော်မြန်မာနိုင်ငံကလက်ရှိဖြစ်ပျက်ရင်ဆိုင်ကြုံတွေ့နေရတဲ့အခက်အခဲပြဿနာဒုက္ခ ကျွန်တော်အားလုံးသိတယ်စိတ်မကောင်းဘူးဝန်နေနေရတယ်တခါတခါကြည်တော့မကြည့်ချင်ဘူးတော်မယ့်ဒီနေ့ကျွန်တော်ဘုသူ့ကိုမျော်လင့်စရာအကြောင်းရှိလဲဖခင်ငါမူကားတဲ့ယောဘသူတက်တာမှာတွေးချုံရတယ်ငါမူကားဖခင်ခင်ကိုမျော်လင့်မိတဲ့ကိုယ်အမှုကိုဖခင်ခင်တိုင်း အမေဘာကြောင့်လဲဒီနေ့အဘေသူမြောက်မပိတ်နိုင်တဲ့တကားဒီမြန်မာနိုင်ငံရဲ့ပိတ်နေတဲ့အရာတွေဘာရှိတယ်လဲကျွန်စဉ်းစားလို့ရတယ်ဒီလိုမျိုးဖြစ်ပြတဲ့အခါမှာတချို့မိသားစုတွေဆုံးရှုံးသွားရတယ်ပျက်စီးသွားရတယ်ခွဲခွာသွားရတယ်ဘလောက်ထိရင်ဆိုင်ကြုံတွေ့ခံစားနေရမလဲဆိုတာကျွန်တော်တို့သိတယ်လေ တို့လည်းဒီနေ့ကျွန်တော်အယောင်စီတိုင်းအသက်တာထဲမှာဒီပိတ်နေတဲ့အရာတွေအားလုံးဒီဖြစ်ပျက်ရင်ဆိုင်ရတဲ့အရာတွေအားလုံးကိုတော့ကိုအပ်တဲ့အခါမှာတဲ့ဘုရားခင်လမ်းဖွင့်ပေးတဲ့အရာတော့ဒီနေရာမှာဘာတွေ့ရဆိုဖျားသခင်ကြီးတော်အမှုတဲ့စီရမကုံနိုင်သောအမှုရေတွဲပြမဆုံးအံ့ဩပွေသောအမှုတို့ကိုပြူတော်မူ၏ ဒီနေ့သခင်ယေရှုခရစ်တော်ရဲ့ရှင်ပြန်ထမြောက်ရာနေ့မှာဒီနေ့ကျွန်တော်မြန်မာနိုင်ငံသည်မြန်မာနိုင်ငံရဲ့ပိတ်ဆို့နေတဲ့အရာတွေအားလုံးသခင်ယေရှုခရစ်တော်ရှင်ပြန်ထမြောက်ခြင်းတကောအပြင်ဒီနေ့ကြီးမားသောအမှုအံ့ဩပွေသောအမှုကိုဖျားရှင်ပြုပေးနေပြီဖြစ်တယ်။တကယ်ပြောတာနော်။ယုံကြည်ခြင်းစကားကိုပြောနေတာဖြစ်တယ်။ နောက်ဆက်တွဲကျွန်တော်ဆက်ပြောပြမယ့်အရာရှိတယ်ဆိုတော့ဒီနေရာမှာအဘယ်သူမျှမပိတ်နိုင်သောတကားတဲ့တကားဆိုတာဖွင့်ခြင်းပိတ်ခြင်းရှိတယ်သောနဲ့ခတ်ထားရတယ်ဒီနေရာမှာတော့ဒါဝိဒ်မင်းရဲ့သော့လို့ပြောတယ်ဆိုတော့ဒီနေရာမှာ အဘယ်သူမျှမပိတ်နိုင်တော့လို့ပြောသောကြောင့်သခင်ယေရှုခရစ်တော်ရှင်ပြန်ထမြောက်ခြင်းအပြင်ဒီတကားတွေပွင့်သွားတယ်စဉ်းစားကြည့်အောင်နော်ကျွန်တော်မြန်မာနိုင်ငံအရင်တုန်းကဆိုရင်အထူးဖြင့်ယုံကြည်သူတွေကလူနည်းစုဖြစ်တဲ့အခါမှာအမျိုးမျိုးသောတာစီခြင်းတွေပိတ်ပင်ခြင်းတွေအမျိုးမျိုးရှိတယ် အနေခံရတဲ့အရာတွေအများကြီးရှိတယ်။ဒါပေမဲ့ဒီလိုမျိုးအမှုအရာနဲ့ရင်ဆိုင်ကြုံတွေ့လာရတဲ့အခါမှာကြတော့လူမျိုးလဲပိတ်ထားတဲ့အရာတွေပွင့်လာတယ်မဟုတ်ဘူးလား။ဘာသာတရားတွေလဲတယောက်နဲ့တယောက်အပြန်အလှန်ညှဉ်းဆူတာအားလုံးပွင့်သွားတယ်တော့မလား။ဟုတ်လားမသိဘူး။စဉ်းစားဘူးလား။ဆိုတော့ဒီနေ့ဘာပြောချင်လဲဆိုတော့ တခင်ယေရှုခရစ်တော်ထမြောက်ခြင်းကလေဒီပိတ်ထားတဲ့အရာတွေအားလုံးပွင့်ဖို့ဖြစ်တယ်။အဲကြောင့်ဒီနေ့ပိတ်ထားတဲ့တကားကိုနံပါတ်1ပွင့်စေတဲ့အရာတစ်ခုကကယ်တင်ခြင်းတကားတနည်းအားဖြင့်ကောင်းခြင်းတကားအခုဖွင့်လှစ်နေတယ်မြန်မာနိုင်ငံအတွက်မယုံမရှိနဲ့နောက်ဆက်တွဲကောင်းကြီးတကား လိုက်လာလိမ့်မယ်တကယ်ပြောတာနော်အခုဆိုရင်အမျိုးမျိုးဖြည့်စည်ခြင်းပြောမယ်ဆိုရင်စီးပွားရေးလူမှုရေးဘာသာရေးဒါပေမဲ့ဒီကေတင်ခြင်းတကားပွင့်လာပြီဆိုရင်ကောင်းကြီးတကားပါမြန်မာနိုင်ငံအတွက်ဖွင့်လှစ်လာမှာဖြစ်တယ်အဲကြောင့်ကြီးစွာသောအမှုဒီ
ဒီနေရာမှာဘာပြောလဲဆိုတော့ကြီးတော်မူစီးပေမကုန်နိုင်တော်မူရည်တွဲရည်မဆုံးအံ့ဩပွေတော်အမှုဖျားရှင်တပါးတဲ့ဆက်လက်ပြုတ်ပေးမှာဖြစ်တယ်တကယ်ပြောတာနော်ဒီစကားကိုကျွန်တော်ထပ်ခါကြတော့တုံးတာအဲ့တော့ဒီနေ့ကျွန်တော်ရောက်စီတိုင်းယုံကြည်ခြင်းနဲ့ဒီနေ့သခင်ရွှေတော်ထမြောက်ရာနေ့မှာဖျားရှင်လုံးမဲ့အရာတွေအားလုံးမျောလဲမှာအဲ့တော့မြတ်မနေငယ်မှာရှိတဲ့တိုင်းသူပြည်သားတွေအားလုံး အသက်ရှင်သောဘုရားကိုရသွားသည်နှင့်အမြကောင်းကြီးတကားပွင့်လာမယ်ကြီးတော်မူတွေတစ်ခုမင်းတစ်ခုဘုရားသခင်ပြုတ်ပေးလာမှာဖြစ်တယ်အာမင်ကျမ်းစာတို့မျိုးဆက်ပြောတယ်ခုနှစ်ခုမြောက်သောဆာလံပိုင်ငယ်14နည်းနည်းလေးဖတ်ခြင်းတယ်ခုနှစ်ခုမြောက်သောဆာလံပိုင်ငယ်14ကျွန်တော်လိုက်ဆိုပေးရကိုတော်သည်အံ့မွေသောအမှုတို့ကို ပြုတ်တတ်သောဖျားဖြစ်တော်မူ၏လူမျိုးတို့တွင်တကောတော်ကိုပြတော်မူပြီကျွန်တော်ယုံကြည်ကိုးကွယ်တဲ့ဖျားကလေအံ့မွေသောအမှုတို့ကိုပြုတ်တတ်သောဖျားဖြစ်တယ်သင်ယုံကြည်ကိုးကွယ်တဲ့ဖျားကလေအံ့ဩပွေသောအမှုကိုပြုတ်တတ်တဲ့ဖျား ပြောရင်တော့ဒီနေ့ကျွန်တော်မြန်မာနိုင်ငံမှာခက်ခဲတယ်အခုစင်ဘလို့လုံးမလဲလမ်းတွေတော့လမ်းနဲ့မတူတော့အိမ်နေဆိုအိမ်နဲ့မတူတော့အမျိုးမျိုးဖြစ်ပျက်နေတယ်သို့တော်လဲပဲဒီနေ့အဘယ်သူမှမပိတ်နိုင်တော့တကားပွင့်လာပြီးဆိုရင်လေချစ်တော်ညီကိုတို့ကယ်တင်ခြင်းတကားပွင့်လာပြီးနောက်ပိုင်းမှာကောင်းကြီးတကားလိုက်လာလိမ့်မယ်ကောင်းကြီးတကားပွင့်လာပြီးတဲ့နောက်ပိုင်းမှာကြီးစွာသောတကားတွေဆက်လက်ပွင့်မှာ
suit down pay bude lu, she la lo mira. Let town lama suit down move up. The yama shima mo, and nene miaro to no suit down yare. Sanarelli, gujin sarelli. Pay alkin a low low mare so I turn yona. Then yone dying to get pilama pire. Pay up a doma manaucha. A good la jola be mola. The way, Jonjiba. Payal king ali, an all weather, a mudogo, built at the payar. Yola ne nesetigun and a lipachine. Yola ne nesetima. Payita the lace ring, and a lace on papyame. Yola ne nesene di. General Sopia, O Piro, Masoye ne. One yaw shwin lanjin shilo. Tara piadi. Chido amudogo. Puto mumi. Hallelujah. Look out, Dibra Piao Chimwa. O Piro Masoye ne. Piachin, no go about yaw labi. One yaw shwin lanjin shilo. Are you Rama? One yaw yaw. Tarapia, the Gido Amurogo, Puto Mumi. John Tarop, your biachin, O Pido Niyama, O Nyama B, Lucheno Pioya. Masoye net. Wemyo Shwin Lanyan Shilo. Tarapia, the Gido Amurogo, Puto Mumi. Hallelujah. A bedu mia ma pay nine or the gar. But the gar is all getting gin the gar, puen la bo, general suit down the jar and mula. Bama be to a crypto pia medine, Bama be the crypto go, ti logaro, getting gin the gar, puen la logaro, gong in the gar, puen la logaro, gong ye the gar, se puen la ma pide. Se puen la bean balay lambda, chi ma an overdo. The God said, "Pun la li me." I'm all with the mu. The karma churro, ma mi mu ma chong mu, ma sen la bu de. I'm all with the mu de churro. My man nang an trip ya se piu be ma pi de. De ge biao la pi de. Yong lai san ma, yong ji du sa pi ya zhe ga guo yong ya la pi de. Zhu liao che. A bedu mia ma pain nine no, Lupiola, come. A bedu mia ma pain nine no, lan.
Piashin point be my pity. Jokana Jobude. Egudu be yade, Idrela lumiore, Piakanga call tote, Moshe Abin, Bado, Nippon Liang, as a jump, you can yare come up yaking or hit eh. Makana, I know, Matana, I know. Idrela lumiore got Piakin, you wake out tada lude, Papillo, Dolomio, Pipia Niara. Piakin or hit a kama. พญาเนี่ยหลู่ม้อเสียอาเปญขอทุบละเดยောက်จ้าอแท้ยวยยาละเดยောက်จ้าฉောက်เต็งเมม้าเนี่ยคลีเนี่ยส่วนหลู่ 2 กูโลเมียอู้เป็นเลยสรว่ากำมะเมียนล้ํามะเมียหลู่บ้องตะล่องหมยาล่ะบ่รู้ลูกกู้มะเลยพระอาจารย์ลุบไปล่ะพระอาจารย์ตะเกลุบไปล่ะไอ้ดิล้ําโกบาผิดสิเลยพระอาจารย์ก็ไอ้ดิเป็นเลยโกพระอาจารย์บาผิดสิเลยล้ําผิดสิเลยจองคักๆน่ะเปล่าปูเลยพระหลู่ฤตั้วเอดง เป็นเลยกะถั่วเหมี่ยวจินลั้นอะแฟชั่นจินลั้นลุ่เหมี่ยวจินลั้นทีนี้จรุญเมมนักงานโกไปซ้อสิได้อะหยากะบาเลยจรอารมณ์ติเลยเหมี่ยวลิ้นเสียไม่ရှိတော့ဘူးအရှိမပင်လဲအနောက်မှာယင်သူ ဘေးတစ်ဖက်တစ်ချက်မှာကြောက်ဆောင်ကြောက်ကပားတွေရှေ့တိုးလို့မရဘူးနောက်ဆုံးလို့မရဘူးတယောက်ကားလို့မျိုးဆိုရတော့ပြန်ထက်လိုက်မှာပေါ့သူလည်းဖျားသခင်ကအေးဒီအေးတုံပင်လေကိုထွက်မြောက်ခြင်းလန်းလွတ်မြောက်ခြင်းလန်းအသက်ရှင်ခြင်းလန်းဖြစ်စေတယ်ဒီနေ့ကျွန်တော်မြန်မာနိုင်ငံ အေးတော့ပင်လေကဲဆိုပိတ်နေတဲ့အရာတွေဖျားခင်ဖင်လစ်ပေးမှာဖြစ်တယ်ဖျားခင်အသက်ရှင်ခြင်းလွတ်မြောက်ခြင်းပေးမှာဖြစ်တယ်ယုံလားယုံကြည်သူဆိုတာဖျားစကားရောက်လာရင်ယုံရတယ်ဝန်ခံပါပင်လေဆိုတာလမ်းမဖြစ်နိုင်ဘူးဖြစ်လာဖြစ်တယ်ဘာကြောင့်လဲ ဖျားခင်ကအဲဂုတုလူတွေအဲဂုတုဣဒရေလလူတွေအဲဂုတုဘီကနေခေါ်ထုတ်ခြင်းကအခက်အခဲတွေဘလောက်ပဲရှိနေပါလိမ့်စေ30ခုမြောက်သောဆာလံအပိုင်ငယ်8မှာသင်ကိုငါသွန်သင်ပြီးသင်သွားမဲ့လမ်းကိုပြညွန်ပြီးသင်ကိုကြည့်ရှုပြုစုမီဉာဏ်ပညာမဲ့တော့မြင်လာခဲ့သောမဖြစ်နဲ့ ဖျားရှင်ကလေဒီနေ့ကျွန်တော်မြန်မာနိုင်ငံသူနိုင်ငံသားတွေအတွက်အထူးသဖြင့်ယုံကြည်သူတွေဖျားခင်ကိုအော်ဟစ်နေတဲ့အရာတွေသင်ကိုငါသွန်သင်မယ်တဲ့နေ့စဉ်နဲ့မြဖျားခင်ကလေနှုတ်ကပတ်တော်ဖတ်တိုင်းဖတ်တိုင်းမှာစကားပြောတယ်ကွာသင်သွားရမယ့်လမ်းကိုပြညွန်မယ်တဲ့ဖျားရှင်ပြရင်လေလိုက်တာလိုက် ဣဒရေလလူမျိုးတွေအဂုရုပြာနေထွက်လာတဲ့အခါမှာအေးတုံပင်လေကိုမကူးခင်ဖျားခင်ကလေနေနိုင်မိုးတင်နိုင်ညနိုင်မီးတန်ရပြင်လမ်းပြမယ်တဲ့ဖျားရှင်ကကြိုတင်ပြောထားပြီးသားပြောပြတာနဲ့အေးတုံပင်လေကိုစဖျားရတော့တာပဲအေးတုံပင်လေကတလောက်တော့မှတားဆီးနေတဲ့အရာကိုဖျားခင်ကအေးတုံပင်လေကိုလမ်းဖြစ်စေတာဖျားခင်ခန္ဓာပြရောက်တဲ့ဒီဖျားတောင်းယူလာဖျားတောင်းယူတယ် ကျွန်တော်ပြောပြဘူးတဲ့ကျွန်တော်လေမြန်နေပါစီးတဲ့အခါမှာလေမြန်လက်မှတ်ဝယ်တဲ့ကစားဖို့တောက်ဖို့လေမြန်ကတောင်းယူလာတောင်းယူတယ်အသက်အမခံတော်မှကျွန်တော်မှနိုင်ငံသားတွေပါသွားတယ်အသက်အမခံတော်မှဝယ်ထားတာလေတခုခုမတော်စားဖြစ်ရင်ပြန်ရတယ်လူ300ပါတယ်ဆိုပါစို့ အဲ့ဒီလေမြန်ပေါ်မှာ6နိုင်ခရီးစဉ်စီးရတဲ့အခါမှာရေတောက်ဖို့အတွက်ပူရလားစားဖို့အတွက်ပူရလားမပူရဘူး
ကျော်စမ်းသားကြည့်တယ်အိမ်သားတွေကအစအကုန်လုံးလောက်ပေးတာတောင်းဝန်ယူတာဒါတော့မှလေရည်မြန်တစည်းရဲ့ခီးစဉ်လောက်ပဲရှိသေးတယ်ဒါဆိုရင်ဒီနေ့ဖျားခင်ကကဘာပေါ်မှာမြန်မာနိုင်ငံကိုဘာလို့ဖြစ်စေရတာလဲဒီနေ့ဗမာတွေလေကဘာမှာလူတွေအားလုံးသိကုန်ပြီမသိတဲ့လူမရှိတော့ဘူးအဲ့ဒါဘာကြောင့်လဲအရင်တော့လေမသိဘူးနော်ပတ်စပို့ပြလိုက်တာနဲ့မသိဘူးနော်တချို့ immigration တွေလေမသိဘူးနော်မြန်မာဆိုတာမသိဘူးနော်အခုဆိုရင်ဘယ်ကနေမြန်မာဆိုရင်မလဲလဲနာမည်ကိုကြည့်လို့တွားတွားတွားဖြစ်လာလိမ့်မယ်မယုံမရှိနဲ့တကယ်ပြောတာပြောချင်တာဘာလဲဆိုဒီနေ့ပိတ်ဆို့စီတဲ့အရာဘလောက်ပဲရှိနေပါစေအဘယ်သူများမပိတ်နိုင်တဲ့အရာဘသူများမဖွင့်နိုင်တဲ့အရာဒီနေ့ရှင်ပြန်ထမြောက်ခြင်းအပြင်ပွင့်လာမှာဖြစ်တယ်ဒီနေ့မြန်မာနိုင်ငံပွင့်ပြီဖြစ်တယ်အေးတော့ပင်လေကူးပြီးတာနဲ့အခက်ခဲတွေရှိပါသေးတယ်သူလည်းပဲဘုရားရှင်ဆက်လက်တောင်းယူလာဆက်လက်တောင်းယူတယ်အကြောင်းသင်ကိုငါသွန်သင်ပြီးသင်သွားမဲ့လမ်းကိုပြညွန်ရင်သင်ကိုကြည်ရှုပြုစုမယ်ဟုတ်ပြီနောက်ဆုံးချက်အဘယ်သူများမပိတ်နိုင်တော့ခုနံပါတ်1ကအဘယ်သူများမပိတ်နိုင်တော့တကားနံပါတ်2အဘယ်သူများမပိတ်နိုင်တော့လမ်းနံပါတ်3အဘယ်သူများမပိတ်နိုင်တော့မကုခိုင်း16ကျွန်တော်ကြည့်အောင်ဒါနဲ့အဆုံးသတ်မယ်ဥပုံနဲ့လွန်ပါတဲ့အငယ်တက်မှာမကဒါရမာရီယာကောဤအမိဖြစ်သောမာရီနဲ့ရှလုံတို့သည်တွား၍အလောင်းတော်ကိုလိမ့်ခြင်းငါနတ်သားမျိုးကိုဝယ်ပြီလင်တဲ့ဆရာသခင်ယေရှုခရစ်တော်ရှင်ပြန်ထမြောက်ဖို့ဒီနေရာမှာသခင်ယေရှုခရစ်တော်ကကြိုတင်ပြောထားပြီလေမဿဲခိုင်း16အငယ်21ကိုဖတ်တဲ့အခါမှာနည်းနည်းလေးကြောင့်ဖတ်ပြမယ်နော်နည်းနည်းဖတ်ပြရင်ပူပြီးတော့ပြည်ပြင်းနေမယ်16အငယ်21မှာကျွန်တော်လိုက်ဆိုပြအောင်ထိုမှတပါကိုတော်သည်ယေရုရှလင်မြို့သို့သွားရမည်လူကြီးကဲယေဘရဟိကြီးကျမ်းပြုဆရာတို့လက်၌များစွာခံရမည်အသေးသတ်ခြင်းကိုလည်းခံရမည်သုံးရက်မြောက်သောနေ့၌ထမြောက်လိမ့်မည်သခင်ယေရှုခရစ်တော်ကိုတော်တိုင်းကြိုပြီးတော့ပြောထားတယ်ကိုတော်သည်တဲ့ကျွန်တော်တဲ့ယေရုရှလင်မြို့ကိုသွားရမယ်လူကြီးကဲယေဘရဟိကြီးချမ်းပြုဆရာတို့လက်၌များစွာခံရမယ်တဲ့နောက်ဆုံးဘလောက်ထိတော့အသေးသက်ခြင်းကိုခံရမယ်တဲ့တို့လည်းသူဘာကြိုပြောထားလဲသုံးရက်မြောက်တဲ့နေ့၌ထမြောက်လိမ့်မယ်တဲ့ဖျားစကားကလေအချိန်တိုင်းအမြဲတမ်းပြည့်စုံတယ်အဲ့တော့ဒီနေ့ကျွန်တော်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှပရောဖက်ပြုနေတာဖြစ်တယ်ဖျားရှင်လှုပ်နေတယ်ဖျားရှင်လှုပ်ပေးနေတယ်ဒီနေ့မြန်မာနိုင်ငံသူနိုင်ငံသားတွေလေဖျားရှင်ကောင်းကြီးခံစားလာရတဲ့အခါဖျားကိုမမေ့ဘူးတော့သတိပေးပါရစေသင်အော်ရလိမ့်မယ်ဆိုတော့ဒီနေရာမှာအဲ့ဒီအမျိုးသမီးတစုပေါ့သခင်ယေရှုခရစ်တော်ရဲ့အလောင်းတော်ကိုလိမ့်ဖို့ရန်တဲ့သွားတယ်လမ်းမှာသူတို့ပြောကြတယ်သွားတာတော့ဟုတ်ပြီဟိုမှာဂူထဲမှာကြောက်နဲ့ပိတ်ထားတယ်ဘလို့လို့ဖွင့်မလဲသူတို့လမ်းမှာပြောလာကြတာသုံးကိုကျွန်တော်ဖတ်ပြမယ်သူမိမတို့ကတွင်းဝ၌ပိတ်သောကြောက်ကိုအဘယ်သူလိတ်လံ၍ပေးမလဲအချင်းချင်းပြောဆိုရတယ်ရောက်တာနဲ့ထိုကြောက်သည်လိတ်လံရဲ့ရှိသည်ကိုမြင်ကြ၏တဲ့ဟာလေလုယာသူစဉ်းစားလာတာလေငါတို့သွားတာတော့ဟုတ်ပြီလိမ့်ဖို့ကိုရဲ့အလောင်းကိုလိမ့်ဖို့တော့ဟုတ်ပြီဒီကြောက်ကိုဘလို့လို့ကျွန်တော်ဖယ်မှာတော့တလောက်အောင်ကြီးတဲ့ကြောက်ဘာကြောင့်ကျွန်တော်ဒါပြောတယ်လေးကိုဖတ်မယ်နော်ထိုကြောက်ကအလွန်ကြီးသောကြောက်
ผิด ตะ ดี อลนจี้ดอจောက်สินเดี๋ยวจောက်တော့မဖြစ်နိုင်ဘူးเนาะဘယ်လိုจောက်လဲอลนจี้ดอจောက်တယ်จောက်จ้างสาวเล่ลาได้ခါမှာဒီမနေ့ဟိုနေ့လေจ้างสาวအပိတန်ကွန်မန်ထရီနည်းနည်းလေးကျွန်တော်ပြန်ရှာဖတ်တယ်နှစ်တန်လောက်ရှိတယ်တဲ့နှစ်တန်ကဘယ်လောက်ကြီးလဲတော့မသိဘူးဘယ်လောက်လေးလဲတော့မသိဘူး สรุปดีမျိုးသမီးလေးသူတို့ဝိတ်နေဆိုရင်အဲကြောင့်သူတို့လည်းပြောတယ်လေဒီကြောက်ဝင်ငါတို့ဘယ်လိုလုပ်မလဲဘယ်လိုဖွင့်မလဲဒါပေမဲ့ဒီနေရာမှာထိုကြောက်ဒီလိတ်လံလျက်ရှိဒီကိုမြင်ကြဤတဲ့ဖွင့်ထားတယ်ဖွင့်ထားပြီးသားကျမ်းပြန်ကိုကျွန်တော်ဆက်ကြည့်တဲ့အခါမှာကောင်းငင်တမန်အဲ့ကြောက်ကိုဖယ်ထားပေးတယ်တဲ့စဉ်းစားကြည့်ရင်ဖယားလှုပ်တာဖယားလှုပ်တာဖယားလှုပ်တာ ဖျားလောက်ရင်ဖြစ်လားဖျားလောက်ရင်ဖြစ်လားတကယ်ဖြစ်တာတော့ချစ်တော်ညီကိုတော့ဘာလောက်ရမလဲဘယ်လိုလောက်ရမလဲစဉ်းစားပြီးတော့သွားတာဒါပေမဲ့ဟိုရောက်တော့လိတ်ပြီးသွားပြီအဲ့လောင်ကြီးတဲ့ကြောက်ဆိုတော့ဒီနေ့ကျွန်တော်ပြောပြခြင်းနဲ့ချစ်တော်ညီကိုမောင်မတို့ဒီနေ့ကျွန်တော်မြန်မာနိုင်ငံကိုပိတ်ဆို့နေတဲ့ကြောက် မပွင့်နိုင်ဘူးလူအနေနဲ့ပြောမယ်ဆိုရင်ဘလို့မှမဖြစ်နိုင်ဘူးဖျားလောက်ရင်ဖြစ်လားယုံလားယုံကြည်သူဆိုတာယုံကြည်ခြင်းနဲ့အသက်ရှင်ရတာသင်ယုံရင်ဖြစ်တယ်သင်မယုံရင်တော့မတတ်နိုင်ဘူးဒါသင်နဲ့ဆိုင်တယ်ယုံကြည်ခြင်းကဖျားကိုအလုံးလုံးစေတယ်ဒီနေ့ကျွန်တော်မြန်မာနိုင်ငံရဲ့စီးပွားရေးလူမှုရေးနိုင်ငံရေးဘာသာရေးအခုဆိုရင်ဒီနေ့ကျွန်တော်မြန်မာနိုင်ငံမှာဒီလိုမျိုးဖြစ
be me that's who they song bad water do they song shown water lule blue low one meow name lep your shin yin one meow day got to miss I am ha da machido a pay a machido who need a john chile did it a pay the minga immediate on you tired we don't do not you then eat it song bad water a pay to roll it to the gap your rally to get one era the minga pitching up all that to don't as a gali That means, or are sincere me and abe, Luchina board. Sincere me and a brutal Luchine, that's the car, you know, getting in, hope you're a camamian and thorn as a car. Tell me your song shown by a car, but loud one yamle. Do the meal time, do top of a car, puta. So, drop your gin at Chetacuca. Dinitro in Yamanang, yeah. ไปซูซีได้อย่าดิอาลอดิเน่ရှင်เปลี่ยนท่าเหมี่ยวจินตะโกก็ป่นลาไปเพิ่นสีบัวเยดิหลุมุเยดิบาตาเยดิตินซงชงแก่ละวันเนจินดิจีกวยจินอย่าดิอาลอวันเหมี่ยวจินไอ้จังคุณน่ะก็โอปี่ดอมะซูยิงเนี่ยวันเหมี่ยวชวนลั้นจินศีหล่อแลทาวระพยาธิจี้ดออมุโกปิ่วดอมุมาဖြစ်တယ် ဖျားခင်မတတ်နိုင်တဲ့အရာတစ်ခုမှမရှိဘူးဆိုဒီနေ့ဒီနှုတ်ကပတ်တော်အပြင်နိုးစော်ချင်တာဖြစ်တယ်ကျွန်တော်ဩစတြေးလျမှာရှိတဲ့ဆီယမ်အာဆာမိသူနေရက်3ရက်ရှိပြီသူပို့ပေးတဲ့အချက်လေးကိုကျွန်တော်ဖတ်တဲ့အခါမှာတော်တော်လေးသင်ယူစရာတွေရှိတယ် ဟောလုံးရဲ့1989ခုနှစ်တုန်းကဣသရေလနိုင်ငံမှာပျောက်ဆုံးနေတဲ့ကျန်းစာလေးတွေကိုပြန်တူးရတဲ့အခါမှာပြန်တွေ့တဲ့နှုတ်ကပတ်တော်အဲ့မှာဖော်ပြထားတာရှိတယ်အခု2020ခုနှစ်မှာမတ်လ၁၈ရက်နေ့မှာပြန်လဲဘယ်မှာတူးဖော်တဲ့အရာရှိတယ် အဲ့မှာလဲကျမ်းစာလေးပေါ်ပြထားတဲ့အရာရှိတဲ့အထဲမှာတဲ့ဒင်္ဂါပြားတွေသူတို့တူးဖော်ရရှိတယ်တဲ့အဲ့ဒီဒင်္ဂါပြားတွေကိုတူးဖော်တဲ့အခါမှာတဲ့ဘာရေးထားလဲဆိုတော့ free Jerusalem တဲ့သူကဘာပြောဆက်ပြောရေးတယ်လဲဆိုတော့ဘုရားခင်ကတိုက်ဆိုင်မှုမရှိဘူးတဲ့ 1948 ခုနှစ်ပြီးတော့မှမြန်မာနိုင်ငံလွတ်လပ်ရေးတာပဲခုနှစ်လေ
ဖြစ်ပြခဲ့တဲ့အရာကမတရားမလို့မှုတွေအဲ့အရာတွေအလုံးကိုလူတွေအလုံးချစ်ချစ်ခင်ခင်နဲ့နေကြဖို့ဇာခရစ်မှာပါတဲ့အချက်လေးကိုရေးသားထားတယ်။ဒါပေမဲ့အခုပြန်လဲတူးဖို့တဲ့အခါမှာအဲ့ဒီဒင်းကားများတွေးလိုက်ရတဲ့အရာတစ်ခုကားတဲ့ ဖြစ်လာမှာဖြစ်တယ်။ကျွဲဝါပေါ်များခြင်းဖြစ်လာမှာဖြစ်တယ်။အဲ့ဒါကိုပြောပြချင်တာဖြစ်တယ်။ဘာကြောင့်လဲဆိုတော့ဒီနေ့သခင်ယေရှုခရစ်တော်ရှင်မြန်ထမြောက်ခြင်းကဒီပိတ်ဆို့နေတဲ့တကားတွေဒီပိတ်ဆို့နေတဲ့လမ်းတွေဒီပိတ်ဆို့နေတဲ့ဂူတွေအားလုံးဖျားရှင်လှုပ်သွားတဲ့အခါမှာအားလုံးပွင့်သွားမှာဖြစ်တယ်။ဒီနေ့ကျွန်တော်မြန်မာနိုင်ငံဒီနေ့ပွင့်လစ်လာတော့မှာဖြစ်တယ်။ မျော်လင့်အောင်ယုံကြည်သူတွေသင်ဆုတောင်းတဲ့အရာတွေအားလုံးတစ်ခုမှအလဟာသအချီးနှီးမဖြစ်တော့ဘူးဆိုတာဒီနေ့ဝမ်းမြောက်ရှင်လန်းခြင်းနဲ့ဒီနှုတ်ကပတ်တော်အပြင်နိုးစော်ခြင်းတာဖြစ်တယ်ဒီနှုတ်ကပတ်တော်အပြင်ဒီနေ့ဖျားရှင်ကျွန်တော်ရောက်စီတိုင်းစကားပြောပြီးတော့မှဒီနေ့ဖျားခင်ကိုချီးမွမ်းစရာအကြောင်းပဲဖြစ်စေဖို့ရန်အတွက်ဖြစ်တယ်။တခြင်းတည်းများနိုင်ငံတော်ဒီပါစေသော အမှုတစ်ကိုပြုတ်ပြီးဆိုတဲ့တခြင်းကိုဒီနေ့ကျွန်တော်အားလုံးသိဆိုပြီးမှဒီနေ့ဘုပြုကိုယ်ွယ်ခြင်းကိုကျွန်တော်ရုပ်သိမ်းဖို့ရန်အတွက်ဖြစ်တဲ့အဆုံးသတ်ဆရာတော်ဦးစောမင်းဆုတောင်းပေးဖို့ရန်အတွက်ဖြစ်တဲ့ယုံကြည်ခြင်းနဲ့ဒီနေ့ကျွန်တော်ကိုခံရအောင်ယုံကြည်ခြင်းနဲ့ဒီနေ့ကျွန်တော်ကြွေးကြော်ရအောင်ဒီနေ့မြန်မာနိုင်ငံပိတ်ဆို့စီတဲ့ຢာတွေအားလုံးဒီနေ့သခင်ယေရ
ီးဖြစ်တယ်ယုံကြည်ခြင်းနဲ့ဒီနေ့ကျွန်တော်ချွေးကြွယ်အောင်ဝိညာဉ်လေတို့လိုင်းလုံးရိုက်ခတ်လာပြီဆိုရင်ဒီနေ့ကောင်းကြီးမို့ရွာသွန်းစင်မှာဖြစ်တယ်ကယ်ရင်ရင်ကြောင့်ဘုရားရှင်ပြုစင်မှာဖြစ်တယ်စာတန်ရဲ့မြို့ရိုးတွေအားလုံးပယ်ရှားပြီးသာဖြစ်တယ်မြန်မာနိုင်ငံကိုဒီနေ့ဝိညာဉ်မိုးနဲ့ရိုက်ခတ်စေပြီးဖြစ်တယ်ဒီဝိညာဉ်မိုးရိုက်ခတ်ပြီးစင်နေတဲ့ပြောင်းလဲခြင်းဖြစ်လာမှာဖြစ်တယ်ไอ้นี่โดตุญญาง่ายนี่โดตุญญาโนจาสิบาชုံหนองเจ็งขะญาพญานาโดตุญญาโลเหมี่ยวสิบานายเยรอเมียนมาနိုင်ငံมาตียาเซโดนายเงินโดเยนายจีสิบาเยซูโนนกบาตรได้ขอเจซูตินเนจีดอมุปิตะเดพะยาโคโรนามาปงจีปาเซโรชินพะยาดีตาเวจีดอมุเมียวปิตะตะเกตุตาตะมีโรดิเหมียวลิ้นชินเนวานเหมี่ยวชินเนโคโรเลตโรเดมาเซเลอันนันเนคามาต
ตมบาสุผิดတော်မူသောခမီးတော်ဖျားထံတော်ပါမှာမြစ်တာတော်ဒါတော့ဖျားကြီးစုတော်တန်ရှင်းသောဝိညာဉ်တော်ဖျားလမ်းပြပို့ဆောင်မိသားဖွဲ့ခြင်းတို့သည်လာကြတော့ညီကမောတော်တယောက်စီတယောက်စီပုံမှာတလည်းကောင်းအွန်လိုင်းကနေပြီးကြည့်ကြတဲ့တာသမီတယောက်ချင်းပုံမှာယခုချိန်မှစလက်ကာလဆင်မြဲတည်ရှိတည်မြဲပါစေတော် Ah.